1962 အကျိုးပြည့်မြတ်စေရန်ကျင့်ပါအသောဓမ္မသဘင်ဒီဓမ္မသဘင်မှာဓမ္မဒါနကောင်းမှုကုသိုလ်ရှင်ဥစံမြင့်တော်ထွေးလေးတမောင်အောင်ကိုဦးမမောသန္တဆိုးမောင်ဟိမင်းသူမိသားစုတို့နှင့်ဝီစီရိမတန်တင်ဓမ္မဒါနကောင်းမှုကုသိုလ်ရှင်ဦးမြင့်ဦး တော်ခင်လက်မြင့်မိသားစုတို့အလုံးပေါင်းစုလို့ပြုတဲ့ကောင်းမှုဓမ္မသဘင်တဲ့ဒီဓမ္မသဘင်မှာအလုံးသောမင်းဆန်ရကဆွေတော်မျိုးတော်ဓမ္မပရိသတ်တို့အတွက်ဟောကြားပေးဖို့ရွေးထားတဲ့တရားဓမ္မပရပါဠိအဋ္ဌကထာမှာလာရှိသည့်ဓမ္မဒေဝဒတ္တဝတ္ထုကို အဓိကနောက်ကကြောယုခံပြီးမှသူတော်ကောင်းတို့မှတ်မိလွယ်အောင်တရားကောင်းစဉ်လေးပေးလိုက်တာကစိတ်ယဉ်ကျေးမှ
chanda ya vada yare. အဲ့ဒီကောင်းစဉ်မှတ်ရတာစိတ်ထဲမဆွဲဘူးဆိုရင်လည်းနောက်တော့မျိုးမှတ်လိုက်ပေါ့လိုချင်တာဒုက္ခရတော့ဒုက္ခပါတယ်လေလိုချင်တာဒုက္ခရတော့ဒုက္ခပါဗျာစိုင်းဒီဇိုင်းတဲ့ချင်းကပါပြောလေလိုချင်တာမိပရရတယ်ညာတော့ဘယင်မာတယ်ခင်ဗျားတို့လူတွေကလည်းအဲ့ဒီသချင်းတွေနဲ့ကပ်ပြီးတော့မှတ်ပြောမှ စိတ်ထဲဆွဲလေရှိတော့တဏိမတ်ခြင်းအဲ့ဒီတိုင်မှာကြောက်ကြတော့လိုချင်တာမိဖုရားညာတော့ဘယင်မှာမဟုတ်ဘူးလိုချင်တာဒုက္ခရတော့ဒုက္ခပါဗျာလူတိုင်းလူတိုင်းတကယ်လိုချင်တာကပါလေဒုက္ခဒါပေမဲ့လူတွေတကယ်ရနေတာဘာတော့ဒုက္ခရနေကြတယ်လူတွေဘာကြောင့်အဲ့ဒီလိုဒုက္ခလိုချင်လို့ဒုက္ခရှာနေပါလေ ဘာဖြစ်လို့ဒုက္ခတွေရနေကြတယ်လဲဆိုတာကိုဒီမှာပြောပြမှာဖြစ်ပါဒါကြောင့်ဒေသနာမစတင်ခင်မှာဥစဉ်တို့အယိုးဆုံးမေတ္တာပို့လင်္ကာစာပိုက်ကလေးနှစ်ခုနဲ့ဓမ္မပလင်ဖွင့်ကြရအောင်အယိုးဆုံးမေတ္တာပို့စာပိုက်ဘယ်နှစ်ခုလဲဘယ်နှစ်ခုလဲဘယ်နှစ်ခုတော့ဘာဖြစ်မှန်းသိနော် အယိုးဆုံးရှင်းဆုံးမေတ္တာပို့လင်္ကာစာပဲတူတူလေးနှစ်ခုအပြည့်မှန်ချင်တော့တောင်းတွေးမြောက်တွေးမတွေးနဲ့ကျုံမင်းကွန်စရောကြီးမေတ္တာပို့နဲ့တေဂူစရောမေတ္တာပို့တော့မပို့ရဲဘူးဗျမေတ္တာပို့တာတောင်ဒီနေ့အန်တရာမကင်းခြင်းမှုဖြစ်နေတယ်ပြေသာကြီးကင်းရင်လား မကင်းတဲ့နေရာပွားဖို့ရင်တော့ကင်းမှာမဟုတ်ဘူးပြေတာဟုတ်ပလားအေးကင်းတဲ့နေရာမှာတော့မေတ္တာပို့ကြပါလို့ထူတိုက်တွန်းခြင်းပါပဲဒါဖြစ်လို့လဲဆိုလို့ရှိရင်ဒီနေ့ကဘာကြီးအတွက်မေတ္တာတရားဟာသိအရေးကြီးနေတယ်နှလုံးသားများစွာအတွက်မေတ္တာဓာတ်တွေသိလိုအပ်နေဘာကြောင့်လိုအပ်နေတယ်လဲလို့စဉ်းစား လူတွေရဲ့နှလုံးသားမှာ hatred among the anger dodha worries and anxieties ဆိုရင်ကြောက်ရွံ့ထိတ်လန့်မှုတွေတိတ်အားချီးလာပြီဆိုလို့ရှိရင်အဲ့ဒီမုန်တရားတွေအဲ့ဒီဒေါသတွေအဲ့ဒီဆိုရင်ကြောက်ရွံ့မှုတွေရဲ့တွန်းအားနဲ့လူတွေဒုစရိုက်မှုတွေပြုမိသွားပြီးတော့လူလောကကြီး မငြိမ်မချမ်းဖြစ်တဲ့တည်းမှန်လားပြည်သူကြီးဟိုသိမ်မကြသေးခင်ကမှပါကစ္စတန်မှာအသေးခံဘုံဖောက်ခွဲမှုဆိုပြီးဖြစ်လိုက်တာလူပေါင်း130အိမ်ထဲမှာတည်သွားကြဒါတွေကဘာဖြစ်လို့လူတွေရဲ့စိတ်ထဲမှာအမုန်းတရားတွေဒေါသတွေဘယ်တော့မှမကြည်ဘူးဆိုတဲ့အာဃာတတွေ ဆိုရင်ကြောက်ရွံ့ထိတ်လန့်မှုတွေအဲ့ဒီအကုသို့တရားတွေရဲ့တွန်းအားနဲ့လူတွေဒုစရိုက်မှုပြုကြတော့လူလောကကြီးအေးချမ်းရလားမအေးချမ်းနိုင်လူတွေရဲ့စိတ်နှလုံးမှာတရားကိမ့်မှလူလောကကြီးငြင်းချမ်းပဲတရားကိမ့်မှလူလောကဘာဖြစ်မလဲ လူတွေရဲ့နှလုံးသားမတရားတာတွေကြီးကိန်းနေရင်ပြိဿကြီးတို့လူလောကငြင်းချမ်းနိုင်မှာမလားငြင်းချမ်းနိုင်ပါဘူးလူတွေရဲ့နှလုံးသားမှာမေတ္တာတရားတွေထွန်းကားနေမှလူလောကအေးချမ်းသာရနိုင်ပါတယ်လူတွေရဲ့နှလုံးသားမှာဒေါသတရားတွေအာကြီးနေရင်ပြိဿကြီးတို့လူလောကတကယ်တမ်းအေးချမ်းသာရနိုင်မှာမလားဒီဒါကြောင့် တတဝခတ်သိမ့်တရားကိမ့်ပြီးအငြိမ့်ချမ်းသာကြပါစေလို့မေတ္တာတတ်တည်ပို့ပြီးမှဓမ္မပလင်ဖွင့်ကြရအောင်အလိုနောက်ကနေသူတော်ကောင်းတို့တစ်ခေါက်စီလိုက်ဆိုပါပြီးရင်သုံးခေါက်ပြန်တူမေတ္တာပူကြမယ်တတဝခတ်သိမ့်တရားကိမ့်အငြိမ့်ချမ်းသာကြပါစေ
Tadava khatay dayakay inyay chanda javase Tadava khatay dayakay inyay chanda javase Tadava khate medake inyin chanda javase Tadava khate medake inyin chanda javase Tattva alun doye malum e ma metta dhatri kain biro alun e nyin chanda java se lu metta dhatri bolo biro dhamma palen satyam palen bhavi oja bebo jenya thare tayaga payen jema bayare nao guna ga pyolai da nao dani ghaunse nga bare lojen naga bale Tukha Yaniro Taunegahata lahuno yathaka ma nipadino Saitata dhammato dhadu saitam dhantan dukha vaham Taunegahata neinimbo yang emadang keyem bhavitado Lahuno limyando vyajim vyajim leshivavitado Yada gama nipadi no du pyo mwe ya gama gung ayung do naita cha yau pyo mwe nili shido. Saita da loba do da mama narvi yanyo pwere aga darvi. Manalo vondro mo eita me se rasare diya zore jau yain jendain yain lu nire seko. Dhammato dhati dhammati dhinyan bhinyari ne saumata nangyame soyantadu dhikkaune Dhantan dhati dhammati dhinyan bhinyari ne saumata lu yinji dhware saitan saiti Tukha vaha Yane gava ludhari lu jindire chanda dukha simmango yusambi nangbare lu Dhatana loro sayavaya shanti Avosakaruna sheshu ho bhyado mughe pavetati. Dhandan yenjire saitan saiti dukha vahan dukha go yubire. Yenjido saika bago yubire. Tukha go yubire. Tama Veda do lojanale dukha la dukha la. Dukha so yin lurain lojan jara. Kevalo dukha lojan jara le. Dukha so ra ba le belu ha le. Chanda dukha se maha ba le so re megon. What is the true happiness? Tegay simman de chanda dukha. Pyoshen chamye muha vale lo Lurain lurain megon thokte ne Mahala Veda ji Inne gava ludhare Yagere lubhva yala jya Yagere lubhva yala jya re ludhare Alo ne dain Lo lo yuayua ne Bhasha ne jara le lo shinza Tama Veda do go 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 bhyam meva Nirai nirai ngā bhāgūśyā nirālē. Amedhe mūlā. What are we searching for every day? Nirai nirai ngā bhāgūśyā nirālē. Kāng bēlā bī. Pāśyā nirā. Manīlā. Pāśyā nirā. Manīlā.
အပေါ်ယံကြည့်ရင်တော့ပြည်သက်ကြီးပိုက်ဆံရှာနေတာတွေ့မှာပဲเนาะစိုက်ကားသမားကစိုက်ကားနင်းပြီးပါရှာကားသမားကကားမောင်းပြီးပါရှာဈေးတွေကဈေးရောက်ပြီးပါရှာအပေါ်ယံကြည့်ရင်တော့လူတွေနေတိုင်းပါရှာနေတယ်လဲဆိုအဲ့ဒါတွေ့တာပဲပါရှာနေတော့ဒါရှာနေတယ်ဒါပြင်မေးခွန်းထပ်ဆိုငွေဘာလို့ရှာဘာလို့ငွေရှာကြ ငွေမရှိရင်ဆင်းရဲလို့ဟုတ်ပလားငွေရှိရင်ချမ်းသာမယ်ထင်လို့ဒါကြောင့်ငွေရှာကြတာမဟုတ်လားငွေမရှိရင်ဆင်းရဲတာလည်းပြည့်တတ်ကြီးလို့အမှန်ပဲကဲစီးပွားရေးမပြေလည်လို့ငွေကြီးချွတ်တဲ့နေတယ်မပြည့်စုံဘူးဆိုလို့ရှိရင်ခင်ဗျားတို့စာရေးမှာပေါ်ဆန်းမွေးမှန်းနိုင်ပါမလား ခင်ဗျားတို့ဝတ်ရေးမှာသူများနဲ့ဒန်းတူပြည်သက်ကြီးငွေနေပွဲပါတီပွဲတွေမှာဝတ်နိုင်မှာမလားမဝတ်နိုင်ဘူးစာရေးဝတ်ရေးနေရေးမှာဈေးပွားရေးငွေကြီးဆင်းမပြေတဲ့သူတိုက်ဆောက်ဖို့ညွန်မှန်းနိုင်မှာမလားအေးငွေမရှိရင်စာဝတ်နေရေးမပြေလည်တာဆင်းရဲတာလည်းအမှန်ပဲငွေမရှိရင်ခင်ဗျားတို့သာသမီတွေရဲ့ပညာရေးထောက်ပံ့နိုင်မှာမလား သာသမီးကညံထက်လို့ညံကောင်းလို့ဘလောက်စာတော်လို့ဆယ်တန်းမှာဘာသာစုံဂုံတုနဲ့အောင်နေပါလိမ့်စေမိဘနှစ်ပါးတို့ကစီးပွားရေးချိုးတက်နေတယ်ဆိုလို့ရှိရင်ပြည်သက်ကြီးစစ်တက်ကတော့ပို့နိုင်မှာမလားမပို့နိုင်ငွေမရှိရင်ပြည်သက်ကြီးပညာရေးလည်းချိုးတက်သွားကျမ်းမာရေးဒီနေ့ယောဂကြီးကြီးဖြစ်ကြည့်လိုက်ပြည်သက်ကြီးတို့အပြင်စေကန်းနေတက်မယ် ပိုက်ဆံနေနေကုန်နိုင်ုံနဲ့ရပါမလားဆေးုံမော်သွားတက်ကြပါလားအလုံးတက်ငွေရှိတဲ့လူတွေဆေးုံမော်သွားမတက်ဘူးပြင်စေခန်းကြီးတွေသွားတက်တယ်နော်မလို့လဲဒါတော့ခင်ဗျားတို့သိမှာမဟုတ်ဆေးုံမော်မှာဘာမရှိဘူးလို့ဆေးုံနမ်းမှာတော့ပေါ်ပါတယ်ဟုတ်ပါလားပြင်သက်ကြီးအေးအဲ့ဒါကငွေမရှိရင်ကျမ်းမာရေးလေပြင်သက်ကြီးတို့ တကယ်ကြီးကြီးကျယ်ကျယ်ဖြစ်ရင်နလန်ထူအောင်ပြန်ပြီးတော့ကုသဖို့အတော်ခက်သွားတယ်ဒီတော့ငွေမရှိရင်ဆင်းရဲတာကိုမသေးကြဘူးလားဒါပေမဲ့ငွေရှိုံနဲ့ကိုချမ်းသာရလားငွေရှိတိုင်းချမ်းသာဒုက္ခအပြည့်ဝရရပြီဆိုရင်ပေးသက်ကြီးတို့ ပိုက်ဆံပေါ်တဲ့လူချမ်းသာတွေစိတ်ဆင်းရဲဖို့လိုပါဦးမလားစည်းစိမ်ဥစ္စာရာထူးအာနာပါဝါတွေရှိလို့သာဒုက္ခကိုရကြပြီဆိုရင်ရာထူးအာနာပါဝါရှိတဲ့ပုဂ္ဂိုလ်တွေပေးသက်ကြီးစိုးရင်တော့ကရောက်နေစရာရှိဦးမလားမရှိဘူးပေးသက်ကြီးအဲ့ဒီတော့ငွေမရှိရင်လည်းဆင်းရဲတာမှန်တယ်သို့တော်ငွေရှိတိုင်းလည်းမချမ်းသာဘူး မှန်လားပြည်သက်ကြီးဒါကြောင့်ဗုဒ္ဓကချမ်းသာဒုက္ခလိုခြင်းတဲ့လူသားအလုံးအတွက်အဆုံးမစကားလေးတခွန်းအိမ်ပါအောင်ယူသွားလိုက်ဆိုကြည့်စေတံတံတံဒုက္ခဝဟံစေတံတံဒုက္ခဝဟံစေတံတံဒုက္ခဝဟံသုံးခေါက်ဆိုကြည့် ဒန္တယင်ကြည်တဲ့စိတ်တန်စိတ်သည်ဒုက္ခဝဟံဒုက္ခကိုယူပေးတယ်ယင်ကြည်တဲ့စိတ်ကဘာကိုယူပေးတယ်ဒုက္ခကိုယူပေးတယ်ခင်ဗျားတို့ဒုက္ခလိုချင်တဲ့သူတွေစိတ်ကိုယင်ကြည်အောင်ဘာလုပ်ဖို့လိုမယ်ဆုံးမရမယ်မှန်လားပြည့်သက်ကြီး ဒီနေ့လူတွေဟာလေချမ်းသာဒုက္ခတော့လိုချင်ကြတာပဲဒါပေမဲ့လို့ပြည့်သက်ကြီးတို့ဘာရှာနေတယ်လဲလို့ကြည့်လိုက်တော့ရုပ်ဝတ္ထုပစ္စည်းတွေပဲတစ်ခုပြီးတစ်ခုရှာနေတာပါဟလာပြည့်သက်ကြီးဗုဒ္ဓဟောတာစိတ်တန်စိတ်သည်ဒုက္ခဝဟံဒုက္ခကိုယူပေးတယ်ဒုက္ခကိုယူပေးတာစိတ်လိုဟောသလားရုပ်လိုဟောသလားစိတ်က
ทุกข์ก็อยู่ไปเด้ถ้าใบแม้ดีนี่ลูกฤจูซาปันซาชาเนิดาโยกโกถุเวชาเนิดาไม่ละเวทาจีเตยอะรัวลูจันดาโลပြောไล่ยินเบบาฤปี้เมญญาโตตะอเมญญีบ่มาเนิดะกากองกองซีเด้แล้วเบมาละซวยโยอตุจีฤซวยท่าเด้อุปราเวทาจี အပြင်းသွားရင်ပတ်ဆိုင်အကြီးကြီးတွေပွေထားတယ်ပခုံးမှာတစိတ်ကြီးတွေအမြင့်ကြီးတွေအများကြီးကတ်ထားတယ်ဒါဆိုရင်ပဲခင်ဗျားတို့ကလူကျန်းသာလို့မြင်တာမဟုတ်လားကန့်ချမ်းသာတယ်ဆိုတဲ့ဇာတ်ကားကိုပြောလိုက်တာနဲ့လူများစွာပြေးမြင်တာပြေးသက်ကြီးလို့စိတ်ကိုပြေးမြင်တာလားရုပ်ကိုပြေးမြင်တာလားရုပ်ကိုပြေးမြင်တာဟုတ်ဒရှင်သည်ကြည်ရင်နဲ့ဒီနေ့ခင့်နဲ့တော်တော်ကြိုက်တဲ့ဝါကြလေးတစ်ခု တွေ့လို့မှတ်ထားပါပြောလဲဆိုတော့ The modern world's lack of spiritual values အဲ့တော့အဓိပ္ပာယ်ကပါလဲဒီနေ့ခေတ်သက်ကဘာကြီးဟာတဲ့ spiritual values စိတ်ပိုင်းတန်ဖိုးတွေစိတ်ပိုင်းဆိုင်ရာတန်ဖိုးတွေကင်းမဲ့နေတယ် ဆိုလိုတာကလူတွေစိတ်ကိုအဓိကမချကြတော့ဘာကိုအဓိကချလာရုပ်ကိုအဓိကချလာတယ်ဒါတကဘာလုံးပဲပြည့်တဲ့ကြီးမှန်လားဒါကြောင့်လူချမ်းသာလို့ပြောလိုက်ရင်ရုပ်ပြေးမြင်သလားစိတ်ပြေးမြင်သလားဘုရားဟောတာကအဲ့ဒီရုပ်ကဒုက္ခကိုယူပေးတယ်ဟောတာလားစိတ်ကဒုက္ခကိုယူပေးတယ်ဟောတာ စိတ်တန်စိတ်တိဒုက္ခဝဟံဒုက္ခကိုယူပေးတယ်ချမ်းသာဒုက္ခယူပေးတဲ့စိတ်ကဘယ်လိုစိတ်လဲဆိုတော့ဒန်တန်ယဉ်ကျေးတဲ့စိတ်ဘယ်လိုစိတ်လဲအေးဒီနေ့လူတွေလူချင်းလို့ရှာနေတာဒုက္ခရတော့ဒုက္ခလူချင်းလို့ဒုက္ခရှာတာဘာကြောင့်ဒုက္ခရကြတယ်လဲဆိုတော့ဒီလောက်ဆိုတွေးကြည့်ရင်ရပြီ ပါရိုင်းဆိုင်လို့လို့စိတ်ရိုင်းဆိုင်သွားကြမှန်လားပြည့်တဲ့ကြီးချမ်းသာဒုက္ခလူချင်းကြတာတော့လူတိုင်းပဲဒါပေမဲ့ပြည့်တဲ့သူချမ်းသာဒုက္ခဆိုတာကိုနားလည်ပုံကြတော့တူရလားတူတယ်လူတချို့ကအင်းလာဘကိုဒုက္ခထင်ဘာကိုဒုက္ခထင်ကြ လာဘဆိုတာခုနပြောတဲ့သာဝဏေရေစီးပွားရေယုတ်ဝတ္ထုပစ္စည်းတွေရရှိတာကိုခေါ်တာပါသာဝဏေရေပြည့်စုံတာယုတ်ဝတ္ထုပစ္စည်းအသုံးဆောင်အစံပြားတွေအများကြီးရှိတာလာဘဗါတယ်လဲအဲ့ဒီလာဘကိုဒုက္ခလို့ထင်တဲ့သူဟာအဲ့ဒီယုတ်ဝတ္ထုပစ္စည်းတွေ ပြေဆုံးရင်တော့တို့ချမ်းသာမှာပဲချမ်းသာမှာပဲဆိုမရှိသေးတဲ့သူကလည်းရှိအောင်လို့ရှိပြီးသားလူကလည်းရှိတဲ့ရှိအောင်လို့ယုတ်ဝတ္ထုပစ္စည်းတွေတချို့တိုက်လေးငါ၆လုံးပိုင်မှန်လားပြေသက်ကြီးဒါပေမဲ့သူတို့ယင်တဲမှာတောကအေးရလားအေးအပြင်ကကြည့်ရင်တော့ပြေသက်ကြီးတို့ကြီးလိုက်ဟာတိုက်အမြင့်ကြီးပေါ်မှာနေတာကအကောင်းစားနောက်ဆုံးပေါ်ကားကိုစီးတာ โอ้ตรุเมอารมณ์ปี้สงนี่ล่ะเวตรุอตอชันตามาเวลูกทินเนจ่าราหนอต้วนเนวนจิไล่ปาสิทธิ์แท้มาตรุโลแลต้อกะฤเนปี่ณีเดมายลาเปยตะจีเอ้อเดเวกะบาแลสรอลาบะสรเดโยโกทุปิสสียัดชีดาปี้สงนาติทุกขะอสิกโกอยู่เป้ไหนยะล่ะเอ้ทุกขะอสิกโกอยู่ไม่เป้ไหนเดบู ဒါသဘောပေါက်ဖို့အဲ့ဒီလာဘကိုရှာရင်းနဲ့ရှာရင်းနဲ့မရှိရင်လည်းမဖြစ်လို့ရှာရင်းနဲ့စိတ်တက်တည်ရိုင်းမသွားအောင်ထိန်းဖို့မလိုဘူးလားစိတ်ရင်ကျေးမှပါရမယ်သဘောပေါက်ရဲ့လားတချို့ကလာဘဒုက္ခထင်တယ်လို့တချို့ကြတော့တက္ကာရဒုက္ခထင်ဧတကြီးဘာကိုဒုက္ခထင် တက္ကာရဆိုတာအယုသိအပေးခံရတာအလေးပြုခံရတာမုံမုံမြတ်မြတ်ကောင်းပေဆိုတဲ့ပစ္စည်းများနဲ့အပူဇော်ခံရတာအဲ့ဒါကိုတက္ကာရလို့ခေါ်တယ်ဘာခေါ်မလဲ
Hello, Yodhi Vekhanyavu, Lipyu Khanyavu, Sorale, Vedaji, Gomashi, and Shapamala. Yadu sent them machine, and Vedaji, Lulo Gaga, Lizayala. Eh, Lambega, the Ramza, Badu, Mamma Liza, Mayra Vedaji, Bamashilo, Gomashilo, Yadu sent them machilo, Anapawa machilo, Mayra Vedaji. Anapawada shire du soyele, dinikhe ka te lezara. Kai me jinne ka ma pao. Apo aro le uchi ni re, no? Le uchi ni ra ve anapawada shire du la re soyele. Kai me jinde chila. Turu jinde ma deke lezamu. Respect. The true respect deke shire la lu chila. Han saung pan saung ni miya re, no? Han loka yi pshin de bi. Hopla veda ji. เออไอ้တော့ตักการะဆိုတာအဲ့ဒီယုတ်တိပိခံရာကြောင့်ဖြစ်တယ်ယာရုစင်တန်အာနာပါဝါတွေလည်းပဲတက္ကာရာတဲကိုတွင်းလို့ရအဲ့တက္ကာရာကိုဒုက္ခလို့ထင်နေသူပါအဲ့ဒီယာရုစင်တန်အာနာပါဝါဆိုတဲ့တက္ကာရာတွေရှိရင်ဒုဘဝတော့ပြည့်စုံမှာပဲချမ်းသာမှာပဲဆို အဲ့ဒီရာဟုစင်တန်အာနာပါဝါဂုံတရဆိုတာတွေကိုဟုတ်တယ်နီးနေကိုပေးတတ်ကြီးလို့ရှာတော့တာအဲ့ဒါတွေရှာရင်မဲ့အသက်ကြီးသွားတယ်အိုသွားတယ်နားလာတယ်နောက်ဆုံးဘာဖြစ်လဲရသေလဲရတယ်တက္ကာရဆိုတဲ့ရာဟုစင်တန်တော့ရှိသားပဲသို့တော်စိတ်ထဲမှာဒုက္ခရှိရလားဒါကြောင့်ဗုဒ္ဓကဟောတာစေရင်ခြင်းမှာပါရမယ် ดันดันยินจีได้สิทธิ์ดันสิทธิ์ทุกขวะหันทุกขะကိုอยู่ไปได้ยินจีได้สิทธิ์กะบาကိုอยู่ไปได้ทุกขะอยู่ไปได้ตบปอกยะล่ะเออหลุตะชู่กะเอริหลุตักการะကိုทุกขะทินจาดะหลุตะชู่กะรอติโลกะทุกขะทินติโลกะပြောจีบา ติโลกะဆိုတာကနာမည်ကြော်ချားတာလူသိများတာကိုယ်နာမည်ကိုလူတွေအများကြီးကသိတာကိုယ်ကိုလူတွေအများကြီးကသိတာအဲ့ဒီကြော်ချားတာကိုဘာခေါ်မလဲတိလောကနာမည်ကြီးတာကိုလည်းလူသားဟာတော်တော်ကြိုက်တယ်နော်အဲနာမည်ကြီးရင်တော့ချမ်းသာမှာပဲလို့ထင်တယ်ဒီနေ့အစောတော်လောကကြီးလာအစောတော်လောကမှာအိုးသူတို့နာမည်ရှန့်ရှန့်တောက်နေတာ သိချမ်းသာမှာပဲလို့အနုပညာလောကကိုတချို့ကထင်နေကြတယ်နော်ဒါပေမဲ့ပြည်သက်ကြီးတို့ကလကာနောက်ွယ်သွားကြည့်ပါဇလန်းနေပြဿနာတွေတောကရောက်เสียပြီရှုပ်ထွေးနေတာအများကြီးရှိတခါတော့မဂဇင်းတစ်ခုမှဖတ်ရတယ်ဟိုအနောက်တိုင်းကကြာတော့ကြာပါပြီတကမ္ဘာလုံးကြော်ကြတဲ့နာမည်ကျော်ရုပ်ရှင်တယောက်ဆောင်အမျိုးသမီးတယောက်မာရီလင်မွန်ရိုးတဲ့သူနာမည် တိတ်ကြော်ချမြန်မာကြော်လို့မဟုတ်ဘူးနော်ကဘာကိုကြော်သွားအဲ့ဒါလောက်ရှမ်းရှမ်းတောက်ကြော်ချနေတဲ့မာရီလင်မွန်ရိုးအသက် 30ကျော်လေးမှာကိုကိုကိုတတ်သေးသွားတယ်စဉ်းစားကြသမ်းမှာကိုကိုကိုတတ်သေးတယ်ဆိုကြတဲ့ကစိတ်ချမ်းသာလို့လားစိတ်ဆင်းရဲလို့လားဆင်းရဲပါဘုရားဆိုလိုတာကနာမည်ကျော်တွေမှာလည်းယဉ်တဲ့တော့ကရောက်เสียရီ ပြေးနေပါလေဒါကြောင့်နာမည်ကြီးုံနဲ့လည်းချမ်းသာဒုက္ခအစ်မှန်ရရလားရပါဘူးဆေရင်ခြင်းမှာပါရမယ်ဆေတသလောဘဒေါသမမာနာတွေယဉ်ညွတ်ွယ်တဲ့အာဃာတတွေမနာလောဝန်တော်မူအိသမိစေရာစားတဲ့တရားဆိုတွေကြောင့်ယဉ်ကျင်တိုင်းယဉ်လို့နေတဲ့စိတ်ကို ธรรมโทตติธรรมติอติญญ์ปัญญาฤเนสงมาทานัยจะเมโซยินตาตุไตก้องเนดันตันตติธรรมติอติญญ์ฤเนสงมาทาโลยินจีตวาเรสิทธิ์ตันสิทธิ์ทุกขวะหันยะนิกะบะหลุตาฤตะเกหลุจินฤเนโกฉันทาสิทธิ์ฉันทา ဒီမိတဲ့နောက်မှာနိုင်ရသူကတိဆိုတဲ့ချမ်းသာနောက်ဆုံးအမြင့်ဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာတည်းဟူသောချမ်းသာမျိုးစုံကိုယူဆောင်ပေးနိုင်ပါတယ်လို့
Tatana luru sayabaya shanti Gadhe digaru nashe shuho Pyaro mughe pabe dhati It is good to tame the mind. Mimi saiko mimi yinchi on soma naina makamula. It is good to tame the mind. For a well-tamed mind brings happiness. Babilu go saiko yinchi on. Bodaya damane soma naina babilu kondale. Yinchi re saika bago yupele. For a well-tamed mind brings happiness. True happiness to Pyojin. Take Simande Pyoshin Chambi Mu Tukha Asiko Yubi Nindaha Yenji Do Sipa Velu Saite. Ero Dine Luri Lujinaga Vale Tukha Luri Dine Jani Robaya. Tokari Yandi Jara Vedaji Bhajam Leso Dinanli Ringo Jibe Bolaupi. Eri Lava Suraya Utupisiri, Takara Suraya Rusenda Anapawari, Tiloka Surename Jocha Muri, Erari Shiyanga Wachanda Mabe Bizo Mabezo, Erari Yao Hokde Ninego, Mokde Ninego Yao Lo, Lo Yen Lo Yen Shaye Shayene, Nasimbi Yimpio, Namidazu Bile Yimpio, Do osu gila yambi yo jane du velu nini ngasure atta, selfish chitwa. Eri nga atwetta jire attari pya chandwaro lu saiti yendala yendala. Chandame tene hari shayen shayene lu saika yen yen dwaro lu re tukha lo jembe me ba ya ya le. เสยยังไสงาบายะเมได้เปอเรเนาะโลจินาก็ทุกข์ยะรอทุกข์บายังลูกเสยยังไสงาบายะเออเราสึกโกยังอ่อนลุบตาบะดุรีเลยงาสึกโกยังอ่อนลุบตาบะดุรีเลยตูรู้ล่ะแลญูไม่โทบาเน Real enemies are in our mind. แต่แกยันตุสิกก็เบ้มาเลยโกสิทธิ์แท้มามาลาเวตัจจีดิสิกโกยังอ่อนลุบตาบะดุเลยสอนัมเบอร์ 1 โลภะบาบาเลยโลภะอิมตันจี้ลายสิกก็บาผิดยายมีเด้โลภะ2မျိုးရှိเบ้2မျိုးเลยตมะโลภะเนี่ยวิธมะโลภะโลโลภะเบ้2မျိုး ตมะโลภะสุรากมิมิปัญญ์ไสในมิมิปิสิปอมาตวัตตะตัมเมตตาตมะโลภะโกปิสิปอมาโกตัมเมตตาบาโลภะขอปราปริกิตะวุฒโฆมิตุระบาปัญญะปิสิปอมาอุปิสัมมานอเปตโลโภมะโตมะติยะโลจินะโลภะมะญะมะตะโลจินะโลภะ มัยยะมักกะโลจินะโลภะမျိုးကိုဝိသမောတိဝိသမလောဘဟူ၍အဓိပ္ပာယ်တော်လိုအပ်၏။သူများပစ္စည်းကိုမရသင့်မရထိုက်တာကိုဘယ်လိုနည်းနဲ့ပြည့်ပြည့်မမြတ်မတမယမကရတဲ့နည်းနဲ့လိုချင်တဲ့လောဘကိုဘာခေါ်မလဲဝိသမလောဘဒီနေ့လူလောကစူပွဲအောင်လုပ်နေတဲ့လောဘဟာသူပဲ။မှန်လားဗေဒကြီး အဲ့ဒီဝိသမလောဘလူစိတ်နှလုံးလွှမ်းသွားတော့ဒီလူသားရဲ့စိတ်ဟာယင်သလားယိုင်းသလားစိတ်ယိုင်းဆိုင်ကဘာရမှာနောက်လူစိတ်ကိုယိုင်းအောင်လှုပ်တာလောဘပြီးရင်ပါလေဒေါသဝင်လာရင်စိတ်ဘာဖြစ်သွားဒေါသဒေါသဒီစန္ဒိကလက္ခဏောကြမ်းတမ်းတဲ့သဘောရှိပါတယ် ดอดะก็เป็นโลตะโบชื่อเด้ดอดะโกไรงะจั้นไอ้จั้นเนี่ยดอดะสึกแท้ဝင်ลายินสึกแล้วบ่ผิดตัวจั้นตัวจั้นตันเนี่ยสึกหายินดล่ะย้ายดล่ะย้ายมีสึกตัดติไอ้ดลุย้ายซั้นจั้นตันตัวเราก็ไม่ติไล่ผู้ส่วนตะดิဝင်มะลาผู้ส่วนนึกติแล้วบ่ผิด
จำมีเสบีโซบีออบีงอกบีหมายละเบิดจิไส้แท้บดุวินนี่โธดะวินนี่เด้หมายละเบิดจิไอ้นุ๊กติจ้านน่ะกูว่าตรีมะท้ามิได้บุเตียตรีวินมะลาได้บุคอนโทรลไม่ลงได้บุโซยิงโกเรบาบาผิดล่ะจำมีโกบาจ้านน่ะละตีเนี่ยโทบีดุ๊กเนี่ยย้ายบีฐานเนี่ยข้อบีตะนั้นเนี่ยแหละเป็ดบี เจตตาบดุเลยโธดาเบิดาจีบดุโรเอลูโกลุโลกผัสสีค้านน่ะบดุเลยสวยตู่เวโธดาเวมายละเบิดาจีลุโลกหาตุญญาผัสสีโลผัสสีมาหมอบุไอ้ลุอตวินเนี่ยณะลงหน้าเเละมาชื่อเเละ ไอ้โธดะเวลายินดีสิทธิ์ยินดลายันดล่ะสยัญสังกะบายะมาลุสยัญอ่อนลุดาโลภะโธดะปี้ยินโมหะโมหะสรอันดะภาวะลักขณอโมหะเยตะโบกะไม้กั้นเนี่ยตะโบชื่อเด้ไม้กั้นเนี่ยกบาจี้โกผั่นเส้นตีสอดตาบดุแล้วสรยิน โมหะหลุดาโกหลุไม่ผิดตัวอ๋อหลุดาบามาอโจชิอโจแม้ไม่คว้ยจ้าดอกกูโตอากูโตบามาไม่ซึ้งซ้าနိုင်တော့อ๋อหลุစိတ်ကိုအမောင်ချတာဘယ်သူလဲအဲ့ဒီမောဟကအမောင်ဖုံးပေးထားတော့လောဘကြီးတဲ့လူသားဟာငါရဖို့ဆိုဘာမဆိုလှုပ်တော့တာငါအစဉ်ပြေဖို့ဆိုဘာမဆိုလှုပ်တော့တာဘယ်သူအမောင်ချပေးထား ไอ้โมหะก็อหม่องชะไปถ่าတော့ไอ้อหม่องเนี่ยยောက်နေတဲ့စိတ်ဟာเวทัจจิတို့ရေအကျိုးရှိအကျိုးမဲ့ခွဲနိုင်မအောင်မလားမခွဲနိုင်ပါဘူးမခွဲနိုင်တော့ဒေါသကလည်းအဲ့ဒီโมหะရဲ့အหม่องရိတ်ကိုခိုပြီးတော့ဖြစ်စစ်ပြစ်တာဒေါသဟာသူမကျေနပ်တဲ့သူမှန်သမျှသူမကျေနပ်တဲ့အရာမှန်သမျှကိုဘာလို့ပြစ် ဒီအင်္ဂါဒစ်စထရိုင်းအဗရီသင်းတောသာဟာအရာရာတိုင်းကိုဘာဖြစ်ဖြစ်စီးဖြစ်တယ်တဲ့သူမကြိုက်တဲ့အရာမှန်သမျှဖယ်ရှားပြစ်တာဘယ်သူလဲဒေါသဘယ်သူအမှောင်မှာခိုးနေတယ်ကဲလူသားရဲ့စိတ်ကိုတကယ်ရိုင်းသွားအောင်လုပ်တဲ့တရားတွေတွေ့ဗလားမတွေ့ပါဘူးဗမာတွေ့လဲပြန်မာလာတွင်းနေမလားမတွေ့ပါဘူးဘသူတွေတော့လောဘရဲ့ဒေါသရဲ့မောဟရဲ့ပြီးတော့ကိုယ့်ထက်သာမနာလိုတဲ့ဣဿာတွေမေစရိယာတွ
Menu mokaunu yuata. Naru mokaune ne inkaumu or debi baba and chamas. Ovala. Menu dubi dono tu taum. Naru dubi de neja in menu pifia mes. Bedo mamchi usura vale. Agada kore. Babale. Eri agada sura droda a pinza no be the ji. โดดาก็มาขณะนี้เนี่ยปี่ปี่ตัวดีเลยโดดาพี่เสียด้วยไล่ดิชินล่ะเรขณะนี้ปี่ตัวดิอากาตะก็ไม่ปี่รู้ตะนี่ตุ่ยเมเด้ไกลอควรแล้วตาเรนี่มาตูบ่ลงมะเลยเลซ้าฉี่เมสุเด้ติ่มัดท้าเด้ตะโบเนาะฮาบอริงติ่มัดท้าเอ้อล่ะดิเนี่ยปี่ตะจีรู้ลุลอกลุต้ายวันจีเยมะญิงจำหมู่ดิปยัตนาดิปี่ตะจีญิ้งไหนมามะล่ะ Hatred is indeed never appeased by hatred in this world. Digaba loka jima, among the yago, among the yane, nye e on lulu yamala. Mayana mu, rabura hotara, no? Nahi were na wera nithamandi da guda zanam. A were na zadamandi e da damo danandano. Ida loga di loga ma wira ni yandu di wiri na yandu muni davien na damandi kudasananda yanda seglimya na damandi nye yo tongsan mashija ligong wira ni yandu di a wiri na yamadu muvene di kanyin sore kanti durabago chanda sejin sore Meta yiri ne yango yanje madone madali yanda mandi nye yo tongsan shija babego i.
Eda eda dhammo ido yango yanjin mato nima yanjin jinsure dhavodhi dhanandano shiyo asin ala tonan dhammaraji phyabhare lo dhatana lo ro sayabhaya shanti ova di guru na shesho soma do buge bhavedati มีโกเปตัจจีโรมีเนี่ยญิ้งญิ้งมะล่ะมีครับเอ๊ะดาဖြင့်ดอดะอมงเตียโกมงเตียเนี่ยญิ้งโหลยามะล่ะยามครับดอดะโกดอดะเนี่ยเปลี่ยนญิ้งญิ้งเปตัจจีดอดะตะคู่เนี่ยดอดะตะคู่ป้องละหยังดอดะนักคู่เว้ยဖြစ်มั้ยมีรอบตะคู่มีรอบตะคู่นักคู่ป้องละหยังมีรอบปูจีมาบ่ ตัวละโธดาถั่วไล่กูอ่ะตู้เปลี่ยนโธดาถั่วไล่ตัวกูไม่จีมะนับขึ้นไล่เวทัจจีโดธาตุมีฤหากบาจีโกตองหลองทวายနိုင်เนาะเอ้อโธดาจีมีโกญิ้งเสียจริงบาเนี่ยญิ้งเสียจริงโธดาโกญิ้งเสียจริงเย็นเมตตาเนี่ยญิ้งยะเมะโลพุทธะก็ส่งมาท่าแก่เลยเอ้อ นันทกุญญ์แมกะซินมาไอ้กองเซนเนี่ยอุเซนซ้อมมาเยถาโพลาเมนตองสะลิ้นสุดะซ้อมมาเอ่อกะลองนําเมนเนี่ยเยถาน่ะมีโกเยเนี่ยญิ้งญะบากุโนวินบาละตะไบปาตั้วบิ2ป้ายคั่วเยถาเอ้อกุดีตะกะมายีดิดอกกะละเมนโดรอดีละตั่วเป้ไล่บาละเซนอุเซนโดสีมาเอ่อโลจินเนี่ยส่วนมาท้าโลยาบาละเซยเป้ท้าโลชิงอุเซนโดโหไอ้ดาจุ๊กสีลั่นไปโดมาไปโดละเซน เอรินันตะโกยิแมกะซินมาတော့ဥစဉ်ရေးတဲ့ဆောင်းပါးတွေအဲပင်တိုင်းဖြစ်နေလာစဉ်ပေါ်ပြနေပါတယ်ဥစဉ်တို့ဒါစပီလောကတဲ့ကိုမနစ်ကစပီတော့ခြေချပါတယ်။ဒါပြင်လို့လဲလို့ဆိုရင်ရည်ရွယ်ချက်ကနောက်တစ်ချိန်မှာတရားမဟောတော့ဘူး။စာပဲရေးမယ်။အဲ့ဒါအသက်ကြီးလာရင်ခရီးမသွားနိုင်ရင်ကားမစီးနိုင်ရင်တရားဟောလို့ရှင်ပြေချင်မှပြေမယ်။သို့တော့ နောက်အကြောင်းတစ်ချက်လဲရှိသေးတာပေါ့လေတရားဟောတယ်ဆိုတာဘိသာကြီးတို့လွယ်တယ်မထင်နဲ့နော်မလွယ်ဘူးဟုတ်ပါလားဟင်အခြေအနေတွေအချင်းခါတွေအများကြီးညံပညာနဲ့သုံးသပ်ရတယ်အေးအဲ့တော့စာရေးတာတော့ကိုယ့်ကိုထိုင်တွေးလို့ရတယ်စကလုံးလဲယူဝေးလို့ရတယ်တရားဟောတာစကလုံးကိုချက်ချင်းပြောချက်ချင်းဟောရတာဆိုတော့ဘိသာကြီးတခါတလေယူချက်နိုင်တဲ့တတိညံပညာစွမ်းရည်အတော်စုဆောင်ရတယ်ဟုတ်ပါလားဘိသာကြီး လူတွေကလည်းတချို့ကတရားနားထောင်တာနားနဲ့တဲ့တယ်မထောင်ငါတို့ရွဲ့ဟောတာလားခင်ဗျားတို့ကိုယ်တိုင်ကအုပ်ပါမနတ်အကြောင်းဟောမယ်ဆိုလို့ရှိရင်ဒီထဲနတ်ကတော်ပိုင်ငါရွဲ့တာလို့တွေးတော့မှာအမှန်ပဲဟုတ်ပါလားဘိသာကြီးအေးအဲ့တော့ဦးစင်းကပြောခြင်းတယ်ဓမ္မဘိသာမြတ်တဲ့တယ်နားနဲ့ထောင်ကြပါဟုတ်ပါလားစောင်းနေတဲ့နားနဲ့ထောင်လို့ရှိရင်တော့ဘိသာကြီးတို့ဝင်လာတဲ့အတန်ကလည်းခါနေမှာပဲနော်အေ
by hatred in this world. Ammonia go ammonia ne nyain aw nyain lo di loka ji ma nyain yo thong san ma shi ba bu. It is appeased only by loving kindness. Dodha go nyain se chin yin ammonia re nyain twa chin yin ba na nyain metta ye ne nyain ya ba de ai metta dat di khaw ma lo dodha a re ជីវីဆိုလို့ရှိရင်လူသားရဲ့စိတ်ဟာယင်သလားယိုင်းသလားယိုင်းပါဗျာအဲ့ဒီလောဘဒေါသမောဟမမနာအာဃာတစတဲ့တရားစိုးတွေကြောင့်ယိုင်းဆိုင်သွားပြီးစိတ်တက်တွေယိုင်းသွားပြီးဆိုရင်အဲ့ဒီယိုင်းတဲ့စိတ်နဲ့လူသားဟာဒုစရိုက်လောက်သလားဒုစရိုက်လောက်သလားဒုစရိုက်လောက်ပြီးဆိုရင်သူ့လူချင်းတာဒုက္ခရတာကဘာရမှာ ဣရာတပတိပစ္စတပတိပါပကာရီဥပယထတပတိပါပမေကတံတိတပတိဘိယောတပတိဒုက္ခတိကတောပါပကာရီရိုင်းဆိုင်တဲ့စိတ်ဓာတ်နဲ့ဒုစရိုက်တရားတွေပြုလုပ်လို့ရှိတဲ့ပုဂ္ဂိုလ်သည်ဣရာဟောဒီဘဝမှာလည်းပဲတပတိကိုပြုတဲ့မကောင်းဘူးဒုစရိုက်ကိုတွေးမိတိုင်းတွေးမိတိုင်းပူပန်နေရ၏ เบซะเตลွန်ပြီးဒီမှာနောက်ကလနိုင်လဲပဲတပ်ပတိအပေငရဲ့ကြာ၍ပူပန်ရပါပေ၏မေမယံငါသည်ပါပံမကောင်းမှုဒုစရိုက်တွေကိုကတံလုံးမိသွားပြီ
Idi egedo dabadi dwi mi dain bubani ya babi ee. Dokadenga do, they be then of bed, dokadi jayo yavi so mapping. Be your dabadi bu, yibo yibo, and sing ya yaro ravelo. Tadana lurus a yavia shandi. I was a grunashe shu ho, yaro mughe babi the tea. အဲ့ဒီဒေသနာတော်ကိုဗုဒ္ဓမြတ်စွာတာဝတိပြည်ဇေရုံကျောင်းမှာသတင်းသုံးစင်တုံးကဟောခဲ့တာပါဘသူကိုအကြောင်းပြုပြီးဟောတယ်လို့ဆိုလို့ရှိရင်ဒီဓမ္မပြည်သက်တွေသူ့နာမည်အကုန်ချပူးတယ်ကလေးရောခွေးရောချပူးတယ်မိုက်ကန်းတဲ့နေရာမှာလူမိုက်ဘက်ကနေသူ့ကိုစံပြထားပြီးတော့ Bad example good example ရောမဟုတ်ဘူးစံပြခေါင်းရောမဟုတ်ဘူးနမူနာခေါင်းမဟုတ်ဘူးဗာလဲနမူနာဇောစံပြဇောအဲ့ဒါဥစဉ်စံပြလူမိုက်ဆိုပြီးတော့ခေါင်းစဉ်နဲ့လွတ်လပ်တဲ့စိတ်နဲ့နေပါဆိုတဲ့စာအုပ်ခေါင်းစဉ်နဲ့အခန်းထဲတစ်ခန်းပေါ်လေစံပြလူမိုက်ဆိုတဲ့အခန်းတစ်ခန်းဒေဝရကြောင်ရေးထားတယ် ตามญาณหลุไม้หาบดุเลยเอไอ้ရှင်เทวราชก็จ้องอยู่ภิกขุนะก็กาลาเทศนาพุทธะฮ้อရှင်เทวราชตุเบมาจะหันปุเกะเลยโลဆိုလို့ရှိရင်พุทธะเมษွာอนุปิยะเตတော့มาตระหนงสินตรงก็ตากิเวเมนะ 6 ยวัฏฏัตตะဆိုပြီးတော့ตากิเวเมนะပဲเนี่ย6ယောက်သူတို့ရဲ့စံမုတ်စိတ်ကိုရိပ်ပေးရတဲ့ဥပ္ပလီဆတ္တတွေပါထက်လိုက်ပဲเนี่ย6ယောက်အဲ့ဒီ9ယောက်တို့အတူတကွာသာသနာပေါင်းဝင်လာကြတယ်ဗုဒ္ဓအနုပိယသေတော်မှာသတင်းသုံးနေတော့အဲ့ဒီနောက်ပိုင်းမှာဗတ္တိယမထေကတော့အဲ့ဒီဝါတွင်မှာပဲတေဝိဇ္ဇယန္တာဖြစ် อนุรุทธะมัจฉิกะโรปฐมตัวเดิบสัคคุเปญญะนอกไปมามาวิตกะตกโกนายะโรยันนาผิดอานันดามัจฉิพะยะเยอลุจุยอานันดาก็โรพะยะตัตโตทินชาชี้เส้นมาตอตตาบันเมผิดพะยะปรินิพพานปุบปีเดนอกไปปฐมติงกายนาติงกานี้มาตุมณีมณะโจสาอ้าทุ่ไล่ตาเอ้อยันดาผิดอนุรุทธะ ဗတ္တိယအနုရုဒ္ဓအာနန္ဒဘဂုကိမိလာအရှင်ဘဂုနဲ့ရှင်ကိမိလာတို့လည်းနောက်ပိုင်းမှာဥပဒနာတရားအားထုတ်ရန်တာတွေဖြစ်ကြဥပါလီလည်းရန်တာဖြစ်တာပါပဲဝိနည်းယာမှာဣရတဲ့ဘိက္ခံရတဲ့မထေရဆက်တာတဲ့ဘဝကနေဝက်လာအဲ့ဒီဂုဏကအရှင်ဒေဝဒတ်ကတော့ပောထုဇနိကံဣဒိပတ်တော်တယ်အရိယာရောမဖြစ်ဘူးပုထုဇဉ်ပဲဒါပေမဲ့သူဘာရတယ်လဲဆိုရင်ဣဒိရတယ် ပါရတယ်အဲ့ဒီဆိုတာဗာလဲတကူပုထုဇဉ်မဲ့အရိယာမဟုတ်ဘူးဗာရတယ်တကူပြနိုင်တယ်ဖန်ဆင်းနိုင်တယ်ရှင်ဒေဝရကနည်းနည်းရရမဟုတ်ဘူးတိဟိတ်ပုထုဇဉ်နော်နည်းနည်းရရတော့မဟုတ်ဘူးပေးတယ်ဒါပေမဲ့သူ့ရဲ့စိတ်ဓာတ်အရင်ကံဗီဇကညံ့ဖြင်းဘဝတန်ရာတလျှောက်လုံးမှာညံ့ဖြင်းတဲ့စိတ်ဓာတ်ဖျားနဲ့ပြိုင်ရင်တဲ့စိတ်ဓာတ် အဲ့ဒီစိတ်ဓာတ်ကိုသူတော်ကောင်းတရားနဲ့မနှိမ်နှင်းခဲ့မနှိမ်နှင်းခဲ့တော့တဘဝတည်းတဘဝသူ့စိတ်ဓာတ်တွေဟာဘာဖြစ်လဲရိုင်းတယ်ရိုင်းရိုင်းလာအဲ့တော့သူဖယားကိုနောက်ဆုံးပြိုင်တာမို့လားသူဘာရထားတယ်တကိုးရထားတယ်ပါဝါရထားတယ်ဟုတ်ပါလားစိတ်ဓာတ်ညံ့နေသူရဲ့လက်သေးကိုအစွမ်းအစတကိုးအာနာပါဝါရသွားပြီဆိုရင်ဘေးသက်ကြီး သူဒီကောင်းတဲ့ဘက်မှာသုံးချမလားမကောင်းတဲ့ဘက်မှာသုံးချလူလောကကြီးချမ်းသာဖို့ဘက်မှာသုံးချမလားဆင်းရဲဖို့ဘက်မှာသုံးချပါရိုင်းဆိုင်လို့အရှင်ဒေဝရလည်းအဲ့ဒီတကိုးကိုသူကောင်းတဲ့ဘက်မှာသုံးချမကောင်းတဲ့ဘက်မှာသုံးချနောက်နှမ်းကြရင်ပေါ်လာပါလိမ့်မယ်စဝေကဇာကတော့ရှင်ဒေဝရရဲ့စိတ်တွေဒီလောက်မရိုင်းသေးဘူး
ဒီမှာစိတ်တက်တဲ့ရင်သွားတယ်လဲလို့ဆိုရင်ကောသံဘီပြီမှာဒါမှာလဲအဘရဘဂေနံသောခကလမသတ္တရိမြတ်စွာဘုရားရှင်ကိုရောမြတ်သည်ကောသံဘီယံကောသံဘီပြီ၌ဝိဟရံဒေသရင်သုံးနေတော်မူသည်ရှိသော ဒါတဝကတံကတတပိတဝကနေတကောတော့တထာဂရတံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားမဟာတော်များပြားစွာသောလာဘသက်္ကာရောလတ်လာဘဘုဇောသက်္ကာရသည်နိဗ္ဗာန်ဒီစင်စေမသွေပေါ်များဖြစ်ပေါ်ခဲ့ပါပေသည်အဲ့ဒီဂေါတံဘီပြီဂေါတိတယုံเจ้ามาဗုဒ္ဓသရဉ်သုံးနေတော့ တန်ငါတော်ဤနဲ့မြတ်စွာဘုရားရှင်မှာသာသနာတော်နီလူလန်းလူထွန်းတဲ့အချိန်ဆိုတော့လတ်လာဘပေါ်တယ်တဲ့ဘာပေါ်တယ်သာသနာပေါ်တယ်အဲ့ဒီတော့ငါပေးတတ်ဒီမြတ်စွာဘုရားကိုရှင်သာရိပုတ္တရာတို့ရှင်မောကလန္တို့ကိုရှင်မကတ္တပ္ပစတဲ့မဟာသာဝကတွေကိုအခုနာကဗတ္တိယာတို့အနုရုဒ္ဓာတို့အာနန္ဒာတို့ဘဂုတို့ရှင်ဒေဝရတ်တို့ကိုအဲ့ဒီဂေါတံဘီပြီမှာအတူတကွာသရဉ်သုံးနေကြ တဂါရကမရေကောသံဘီပြီကတဂါရကမရေညနေဆောင်ပြီဆိုရင်ပန်းနန္တာလေးတွေလက်ထက်ကိုင်းလို့လူဝတန်းဝယ်လေးတွေလက်ထက်ကိုင်းလို့အဲ့ဒီဂေါတိတယုံကြောင်းနဲ့လာကြတချို့ကလည်းမြတ်စွာဘုရားဘယ်မှာသရဉ်သုံးတယ်လဲဘုရားထံသွားကြလူကြတန်းကြတရားနာကြတချို့ကလည်းအရှင်သာရိပုတ္တရာဘယ်ကျောင်းမှာလဲဖုရားရှင်မောကလံဘယ်ကျောင်းမှာလဲဖုရားရှင်မကတ္တပရောဘယ်ကျောင်းမှာလဲအသီးသီးကိုကြီးညိုရာကြီးညိုရာလေးတွေစီသွားသွားပ
Anandaru Baguru, Kimila Matero Chale, Didi Dwaja, Me Sampiro Dwaja, Tavi Me Pitaji, Shinti Wurado, Name Mime Ludom Shibure, Shiela. Ero Pitaji, Shinti Wurada, Sik Tega, Tune Yaham Pupori Poma, Chinna Pamela. မကျေနပ်တော့စိတ်แท้ပါတော့အေးဒေါသတွေကြောင့်ရိုင်းလာအဲ့တော့သူလည်းယဟန်ပြုတ်ပေါ်တွေကလက်ပေါ်နေတယ်သူမှနာမည်မိမဲ့သူတော်မရှိဘူးဆိုတော့တင်ငယ်စိတ်တွေလည်းဖြစ်တယ်မနာလိုဝန်တိုစိတ်တွေလည်းဖြစ်တယ်အဲ့တော့သူစိတ်แท้မှာတွေးနေတာအဟံဘိငါလည်းပဲတေဟိသူတို့နဲ့သတ္တိညီဝဒုရကဝဘဘဇိတောယဟန်ပြုတ်လာခဲ့တာ เอเตวิธุโรเลเวคัตติยะปัพพสิตะเมญญูเรกะนิยะหันปุลาราอหังปิงะเลเวคัตติยะปัพพสิโตเมญญูเรกะนิยะหันปุลาราลาภตะกะระหัตตะละลาภะเรปุโสตะกะระเรเลเฉมะไกญสเวทาจะเรมะนุฏฐะตะกะระกะมะริหาเอติยวะธุโรโกเวปริยีตันติไลชานิจะเร มามังงาอินามบินามะลောက်ကလေးများကေတာခေါ်ယုံခေါ်သူပဲနှစ်ထိမရှိပါတကားလို့ဘသူတွေးနေတာသူတို့လည်းမင်းမျိုးတွေကရမ်းပြုတ်တာငါလည်းမင်းမျိုးတွေကပဲသူတို့နဲ့ငါနဲ့တနေတဲ့အတူတူယဟန်ပြုတ်လာတာဒီလိုဖြစ်ရနေတရားဓမ္မတွေကသူတို့ပဲလိုက်ရှာလှူဒန်းကြည်ညိုနေကြတယ်ငါ့ကြ ဆိုတဲ့စိတ်ကဘေးတကြီးတို့လူကိုယင်စေသလားယိုင်းစေသလားယိုင်းပြီတဲ့စိတ်တတ်တွေယိုင်းသွားပြီဆိုရင်ပြေတတ်ကြီးတို့တွေးတဲ့အတွေးတွေဘာဖြစ်မလဲအဟံငါဒီကေနဘသူနဲ့တတ်တိန်တို့ကွာဧကတောဟုတ်တဝါသူတို့ပေါင်းပြီးတော့မှာကံပသူကိုပသာတ္တဝါငါအကြည်ညိုလာအောင်လုပ်ပြီးလည်းယင်လာဘသက်ကရံလလဘဘူဇောသက်ကရတွေကိုနိဗ္ဗာန်တေယံပေါ်များလာအောင်လုပ်ရရင်ကောင်းမလဲငါဘသူနဲ့ပေါင်းရင်လက်ပေါ်မလဲ
ဒီစဉ်းစားကြည့်တယ်အာကောသလမင်းကဖယားသိကြည်ညိုတာငါ့ဘယ်မပါနိုင်ဘူးတဲ့အဲ့လိုစဉ်းစားရင်လည်းသူဘသူ့ကိုသွားတွေ့တယ်လဲဆိုလို့ရှိရင်အဲ့ဒီတော့ငါအင်ရှိမင်းသားကဘိမိသာရရဲ့သားဘသူလဲအဇတသအင်ရှိမင်းသားကလူငယ်လူရွယ်ရှိသေးတယ်
ဟုတ်ပြီသူ့ကိုငါတခိုးလေးပါလေးပြလိုက်ရလို့ရှိရင်တော့ငါပဲပါနိုင်ကောင်းနေအိရှိမင်းသားကြီးညိုရင်လဲလက်ဘောမှာပဲတဲ့လာပါကိုဒုက္ခထင်တာဘေဒကြီးတို့ဘာကိုဒုက္ခထင်သွားဘေဒကြီးတို့ဘာကိုဒုက္ခထင်သွားအဲ့ဒါအဇာတသားကိုစီယုံမို့ဆိုပြီးဘေဒကြီးကိုရှင်ဒေဝရဟာကောသံဘီကန်ဒီအဲ့ဒီသမိဒရာမေနန်းစိုက်တဲ့ရာဇဂိုလ်ထွက်သွား ထွက်သွားတော့လေသူချီကျင်သွားတာမဟုတ်ဘူးသူမှာပါရှိတကိုးရှိတယ်တကိုးရှိတော့အဲ့ဒီမှာလက်နှစ်ဖက်မှာမွေးတွေဖန်ဆင်းပြီးတော့ရစ်ပတ်ထားခြေထောက်နှစ်ဖက်မှာလည်းမွေးတွေပတ်ထားခေါင်းပေါ်မှာမွေးကိုခေါင်းကူလို့ခွေထားပြီးပြင်းထောင်တယ်လို့လှုပ်ထားလယ်ဘေးမှာဆွဲကြိုးလိုပဲမွေးကိုဆွဲထားခါမှာလည်းကပတ်လိုပတ်ထားမွေးတွေအဲ့မှာပခုံးမှာလည်းဆလွယ်တိုင်းထားမွေးတွေဖန်ဆင်းအဲ့ဒါသူငယ်ရော
ကျွန်တော်တို့စံနေတဲ့အိမ်ရှိမင်းအဇာတသရဲ့ရင်ခွင်ထဲကိုပြောမနေတဲ့ထိုင်လိုက်တာရုတ်တရက်ဆိုတော့အဇာတသဘယ်နဲ့နေကောတိတွန်တင်မတူလေလန့်သွားထိတ်သွားအဲ့တော့သူတော်တော်လေးအလန့်တကြောင်ဖြစ်သွားပြီဆိုတာမှရှင်ဒေဝရကသင်္ကန်းသပိတ်ပေးခရနဲ့ခလန်းလန်းလေးမှာယဟန်အသွင်ပြန်ယူလိုက်ပြီအဇာတသရှားသူမဟုတ်ပါဘူးငါဒေဝရပါတဲ့ ဟာရှင်ဒီဝရတိတ်တကူကြီးပါလားအထင်ကြီးသွားတာဘာဖြစ်သွားလဲအထင်ကြီးတာနဲ့ကြီးညိုတာတူရလားမတူဘူးဘေးသာကြီးအထင်ကြီးတာကလောဘနဲ့ဆိုင်ကြီးညိုတာကတရားတရားနဲ့ဆိုင်ဒီနေ့လူလောကကြီးဟာထင်ကြီးခြင်းနဲ့ထင်သေးခြင်းနဲ့ပဲတခါတည်းပဲဘာသာရေးမှလည်းရှုပ်ပွားမှန်လားဘေးသာကြီး เอ้สีบายโลกะลุงวยโลกะโอ้หลุเดียวกะหลุเดียวกูจี้ละยินดิอนุสุขโกสุสุทินเต้ไปไล่ดิทินเต้ดาดอดาทินเต้ดาทินจี้ดากะเอ้โลภดอดาติกฉุบย้อนในเดหลุโลกะหาหลูกูหลูโลเมียนอองไม่จี้ตะดอกูมายาลาเปตัจจีหลูกูเวตะรองซาโลเมียนเนหลูกูเวตะเทโลเมียนเนหลูกูเวอะยาชี้จี้โลเมียนเนมายาลาเปตัจจี အဲ့ဒီအထင်သေးခြင်းအထင်ကြီးခြင်းတွေနဲ့ဆက်ဆံနေကြရင်အဲ့ဒီဆက်ဆံရေးဟာအနှစ်သာရရှိပါမလားရှိပါဘူးဗျာရှိဘူးအခုဒီမှာဇာတသက်ကရှင်ဒေဝရပေါ်မှာဘာဖြစ်သွားကြီးညိုသွားတာမဟုတ်ဘူးနော်အထင်ကြီးသွားအဲ့ဒီမှာဆွမ်းအုပ်ငါးရာနေတိုင်းပို့တယ်တဲ့လတ်လာပါရမသွားဘူးလားလတ်လာပါ ပေါ်မြန်ပေမဲ့လို့အရှင်ဒီဝတ္တဟာဒီလောက်နဲ့မတင်းတယ်သူစိတ်ထဲကဘာတက်ကြံတယ်လဲဆိုတော့ပေးတတ်ကြည့်လို့ရေခေါင်းဆောင်ယာတုကြံတယ်ဘာယာတုကြံပါလိမ့်အဟံငါတိဘိက္ခုသံဃာယဟန်သံဃာကိုပရိဟိတ္တာမိခေါင်းဆောင်တော့မယ်ယဟန်သံဃာတွေကိုငါခေါင်းဆောင်မယ် မြတ်စွာဘုရားရှင်ကသံဃာတွေကိုကောင်းဆောင်ပြီးတော့ယတ္တကတိသာရီလှဲ့လေတယ်။ရောက်လေရာရောက်လေရာယက်မှာတွေ့လေရာတွေ့လေရာမင်းမှုမှပိသတ္တေတက္ကရာကမတွေကမြတ်စွာဘုရားကိုပူဇော်ကြတယ်ကြည်ညိုကြတယ်လေးစားကြတယ်အလေးပြုကြတယ်ငါလဲကောင်းဆောင်ဖြစ်ခြင်းတယ်ဖရာယာတုတက်မှန်ပိသတ္တေမလွန်လုံးဘူးလား သူရတိုက်တဲ့ယာရုလားယသင့်တဲ့ယာရုလားဖယားယာရုရခြင်းပေးတဲ့ကြီးဖယားဖြစ်ဖို့ဆိုတာအနည်းဆုံး၄သင်္ချေနဲ့ကဘာပါရိဖြစ်ရအခုသူအာနာပါဝါရေခေါင်းဆောင်ယာရုကိုဖြတ်လန်းကလိုချင်တာပေးတဲ့ကြီးအဲ့ဒါဝေဒမလောဘခေါ်တယ်မကောမဲအဲ့ဒီဝေဒမလောဘတွေလွှမ်းသွားတော့ရှင်ဒေဝရရဲ့စိတ်ယင်မလားယမ်းမလား ရိုင်းပြီရိုင်းတော့ပေးတတ်ကြည့်အကြံကလည်းယင်မလားယိုင်းမလားအတွေ့ရိုင်းနေနေရှင်ဒီဝဒအဲ့ဒီတော့မြတ်စွာဘုရားဝေလူဝန်ကြောင်းမှာရာသယောပြီဝေလူဝန်မှာကုလိုပေးတတ်ကြည့်ကိုတရားဟောမလို့မင်းမူမှာပေးတတ်တဲ့ဂျားထဲမှာအရှင်ဒီဝဒဟာကုတ်ကုတ်ကလေးဝင်လာပြီဘုရားရှိခိုးချပြီဘာတောင်းတယ်လဲဆိုပေးတတ်ကြည့်ဘာတောင်းနေထင်တော့ဘာယာရုတောင်းနေထင်တော့
Bhagava bandi darahi zaino udo malago. Abodogo dita damaduka vihara andu yonzadu. Bandeshin domya bhagava miaswavya di zaino umimbi udo dajivi. Mahalago jiyin do yuedo yodo muvavi. Abodogo jamja mewa ii sisi dita damaduka vihara. Myanmo vyanto kanna ko adbo nai khan sa nai de phala dhamma va shan da bien de tai yin ko anu yong sa du a thot do mu ba ro phaya ahana vi ro di bhikkhu tanga han tanga ko pri re ta mi kaung saung lai ba me me phaya vi ro a bhikkhu tanga han tanga phwe si ko neya de tha a nin do mu ba phaya pa ya du ko taung ni de မြတ်စွာဘုရားအသက်ကြီးပြီအဲ့တော့မြတ်စွာဘုရားကအသက်တော်95နှစ်ငါးနှစ်လောက်ရှိပြီအဲ့တော့မြတ်စွာဘုရားအသက်တော်60ပြည့်ဗလားပြည့်ပါဘူးမပြည့်သေးဘူး95နှစ်လောက်ရှိသေးတယ်သူဘာလို့ခိုင်းနေအနာယူခိုင်းနေတယ်အသက်60ပြည့်လို့အနာယူခိုင်းရင်ထားပါမြတ်စွာဘုရားအသက်ကြီးပြီလေအေးစေစေကိုယ်ဘာသာကိုဖလာသမဘာခြံနာလေးနဲ့အေးစေစေနေပါတဲ့ ยะหันตังการิตะบี้รอก้องส่องไล่เมอภเผ่ซี้โกตะบี้รอเล่แท้อัปปาเตอนุนี้เนี่ยต้องจิตาพุทธะกะอลันเทวทัตตะแห่เทวทัตตะไม่ต่อหูไม่ตื่นต่อหูชิดตูต้องยะสวาพะ2เจ็งเหมี่ยวต้าเตอลันเทวทัตตะไม่ตื่นต่อหู